အားလုံးယေရှုနာမ၌မင်္ဂလာပါပျော်ရွှင်သောနှစ်တမင်္ဂလာဖြစ်ပါစေလို့အားလုံးကိုထပ်မံပြီးတော့ဆုတောင်းမေတ္တာပို့တာပါတယ်ဒီကနေ့မှာတော့ကျွန်တော်အနေနဲ့ထပ်မံပြီးတော့နှိုးဆော်ခွင့်ပေးလို့တဲ့အကြောင်းအရာကကိုအလိုရှိရာလမ်းဆိုတဲ့နှုတ်ကပတ်တော်ကောင်းစဉ်နဲ့ရောက်စီတိုင်းကိုထပ်မံပြီးတော့နှိုးဆော်ခွင့်ပေးလို့ပါတယ်ဒီပြုချမ်းအနေနဲ့ဟေရှာယအခန်းကြီး66အပိုက်ငယ်၄မှာနှုတ်ကပတ်တော်ကဒီလိုပြောပါတယ်အကယ်စင်စစ်ထိုသူတို့သည်မိမိအလိုရှိရာလမ်းကိုရွေးကြ၏မိမိစိုးညစ်သောအမှုတို့၌မှွေလျော်ကြ၏ငါသည်လည်းသူတို့အဖို့ဘေးဥပတ်ကိုရွေးမိသူတို့ကြောက်သောအမှုကိုရောက်စေမိအကြောင်းမူကားငါခေါ်သောအခါအဘယ်သူမျှမထူးငါပြောသောအခါသူတို့သည်နားမထောင်ကြငါမျက်မှောက်၌မကောင်းသောအကျင့်ကိုကျင့်၍ငါမနစ်သက်သောအရာကိုရွေးယူကြ၏နှုတ်ကပတ်တော်ကိုဝန်ခံတော်ရတဲ့ရောက်စီတိုင်းပေါ်ဘုရားသခင်ကောင်းချီးပေးပါစေဒီနေ့ဒီနှုတ်ကပတ်တော်ကြည့်တဲ့အခါမှာဣသရေလလူမျိုးတွေရဲ့ဘုရားသခင်ရှေ့မှာစိုးသွမ်းတဲ့အမှုမကောင်းတဲ့အမှုမစုံလင်တဲ့သူတို့ရဲ့အသက်တာအကြောင်းကိုထပ်မံပြီးတော့တွေ့ရမှာဖြစ်ပါတယ်ဣသရေလလူမျိုးတွေရဲ့အသက်တာကိုကြည့်တဲ့အခါမှာကောင်းစားတဲ့အချိန်မှာသူတို့ဘုရားကိုမေ့တယ်အစဉ်ပြေတဲ့အချိန်မှာသူတို့ဘုရားကိုမေ့လျော့တယ်ခက်ခဲလာတဲ့အချိန်ဒုက္ခပြဿနာတွေကြုံတွေ့လာတဲ့အချိန်မှာဖျားကိုပြန်လေပြီးတော့ခေါ်လေခေါ်တာရှိပါတယ်ဒါကသူတို့ရဲ့အသက်တာမှာရံဖန်ရံခါတွေ့ရတဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့ဒီနှုတ်ကပတ်တော်ကြည့်တဲ့အခါမှာ prophet ဟေရှာယအားဖြင့်ဘုရားကဣသရေလလူမျိုးတွေကိုတတိပေးပါတယ်ဒီလူမျိုးတွေကကိုယ်အလိုရှိတဲ့လမ်းကိုမိမိကိုယ်ကိုကြိုက်တယ်လို့သွားတယ်ကြိုက်တယ်လို့တက်ရှင်တယ်ဘုရားခင်ရှေ့မှာလည်းစိုးညစ်သောအမှုကိုပြုကြတယ်ဆိုတာကို prophet ဟေရှာယအားဖြင့်ဘုရားကသတိပေးပါတယ်။ဒါကြောင့်ဘုရားခင်ကဣသရေလလူမျိုးကိုပြောပါတယ်။ငါဒီသူတို့ကိုဘေးဥပတ်ကိုရွေးမယ်။ဘေးဥပတ်နဲ့တွေ့ကြုံစေမယ်ဆိုတာကိုဒီနှုတ်ကပတ်တော်မှာတွေ့ရတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဒါဘုရားဆုံးမတာလို့ကျွန်တော်နားလည်ရမှာဖြစ်ပါတယ်။ပြီးတဲ့အခါမှာသူတို့ကြောက်တဲ့အမှုကိုရောက်စေမယ်။သူတို့မလိုချင်တဲ့အရာသူတို့ကြောက်ရွံ့တဲ့အရာကိုလည်းသူတို့ရဲ့အသက်တာထဲမှာရောက်စေမယ်ဆိုတာကိုဘတ်တော်အပြင်သတိပေးပါတယ်။ဘာကြောင့်ဘုရားခင်ကဒီလိုမျိုးလုပ်တယ်လဲလို့ပြောတဲ့ခါမှာတမန်ကျမ်းစာကဒီလိုပြောပါတယ်ဘုရားကသူတို့ကိုအချိန်ချင်းခေါ်တယ်ဒါပေမဲ့မထူးဘူးပြီးတဲ့ခါမှာဘုရားပြောတဲ့စကားတွေကိုလည်းနားမထောင်ဘူးလို့နှုတ်ကပတ်တော်မှာမှတ်တမ်းတင်ထားပါတယ်ပြီးတော့ဘုရားရဲ့မျက်မှောက်တော်ထဲမှာမကောင်းတဲ့အကျင့်တွေကိုကျင့်တယ်ရာမနစ်တဲ့အရာတွေကိုလှုံ့ဆော်ကြတယ်ဒီလိုမျိုးဝိညာဉ်ရေးနဲ့ပတ်သက်ပြီးတော့အဆိုးဆုံးအခြေအနေတွေနဲ့အသက်ရှင်ကြတဲ့အခါဘုရားက prophet ဟေရှာယအဖြစ်ဣသရေလလူမျိုးတွေကိုသူတို့ကိုစီရင်မယ်သူတို့ကိုဆုံးမမယ်ဆိုတာကိုတတိပေးတဲ့အရာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိသားစုဒီနှုတ်ကပတ်တော်ကြည့်တဲ့အခါမှာဒီအခုလာမဲ့ဒီ2026ထဲမှာကျွန်တော်တို့တယောက်စီတိုင်းကဘုရားသခင်ရှေ့မှာစုံလင်သောအသက်တာဘုရားသခင်အလိုတော်ရှိသောအသက်တာကိုယ့်အလိုတိုင်းကိုယ့်ရဲ့လမ်းကိုစိတ်ကြိုက်ရွေးတာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့အလိုဘုရားသခင်သွားစီလိုတဲ့အတိုင်းအသက်ရှင်ဖို့အတွက်မိမိရဲ့အသက်တာကိုကျွန်တော်တို့ရဲ့ဘဝတစ်ခုလုံးကိုဘုရားခင်လက်တော်ထဲမှာအနံပြီးတော့အသက်ရှင်ဖို့အင်မတန်မှအရေးကြီးပါတယ်ဒီ2026ဆိုတဲ့ခရီးကအင်မတန်မှရှည်လျားပါတယ်365ရက်ရှိတယ်ဒါကြောင့်ဒီ2026ဆိုတဲ့ဒီခရီးကြီးကအင်မတန်မှရှည်လျားတော့ကြောင့်ဘုရားခင်မပါဘဲနဲ့တွားလို့အင်မတန်မှအန္တရာယ်ရှိပါတယ်တို့ဘာလို့ကြောင့်ကျွန်တော်ရဲ့အသက်တာမှာဘုရားခင်ရှေ့မှာကိုယ်တော်အလိုရှိတဲ့လမ်းကိုပြညွှန်ပေးပါလို့ဆုတောင်းတဲ့ကျွန်တော်အသက်ရှင်ဖို့အင်မတန်မှအရေးကြီးပါတယ်ကျွန်တော်ရဲ့ဘဝကိုဘုရားခင်လက်တော်ထဲမှာအနံ့ဖို့အရေးကြီးပါတယ်ဒါကြောင့်ဆာလံဆရာတွေကဘာပြောလဲဆိုတော့အမြင့်ဆုံးသောဘုရားရဲ့ကိုယ်ကာယဌာနတော်နဲ့နေတော်သူကအနန္တတကုရှင်အရေးကိုကိုးရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ထိုဘုရားရဲ့ကိုယ်ကာယထဲမှာထိုဘုရားအလိုလိုရှိတဲ့လမ်းထဲမှာကျွန်တော်အသက်ရှင်ဖို့အရေးကြီးပါတယ်ကိုယ်စိတ်အလိုလိုက်ပြီးအသက်ရှင်မယ်ကိုသွားခြင်းတလို့သွားမယ်ဘုရားခင်ရှေ့မှာအသက်ရှင်ခြင်းတလို့အသက်ရှင်မယ်ကိုယ့်ရဲ့ဇာတိအလိုနောက်လိုက်ပြီးအသက်ရှင်မယ်ဆိုရင်ဒီလောကကြီးကအမတန်မှမာယာများတယ်ဒီလောကကြီးကပစ္စည်းဖို့အတွက်ထောင်ချောက်တဲ့အရာများတဲ့နေရာဖြစ်ပါတယ်အထူးသဖြင့်စာရမဏကလည်းကျွန်တော်တို့ကိုအမြဲတမ်းချောင်းမြောင်းနေတယ်တတကြရှုံးဖို့ဖျားစကားနားမထောင်ဖို့အလူလိုလန်းနဲ့လွဲဖို့သူကအမြဲတမ်းကျွန်တော်တို့ကိုတွေးဆောင်နေတာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဘုရားသခင်ကိုမျှော်လင့်ဘုရားသခင်ကိုမျှော်ကြည့်ပြီးတော့ကိုယ့်ရဲ့အလိုလန်းထက်ဘုရားရဲ့အလိုတော်လမ်းကိုရှာဖွေပြီးတော့အသက်ရှင်ဖို့အမှန်တမ်းအရေးကြီးပါတယ်။ဘာသာလဲဒီ2026ဆိုတဲ့တနေ့တာလုံးမှာဘုရားသခင်ကပဲကျွန်တော်လက်ကိုဆွဲကင်ပြီးတော့ဘုရားရဲ့အလိုတော်လမ်းထဲမှာရှောက်လန်းစေကကျွန်တော်ခြေလမ်းတိုင်းကတင့်တယ်ပြီးတော့ဘုရားသခင်ရှေ့မှာဘ
ုံလုံးထင်ရှားမှာဖြစ်တယ်ကျွန်တော်ရဲ့အသက်တာဒီလဲရင်းချက်သောသူတယောက်ဖြစ်ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့တမန်တရားအဖြစ်ဖေးမတွင်တင်လမ်းပြလျက်ကျွန်တော်ရဲ့အသက်တာကိုကောင်းချီးရှိစေမှာဖြစ်တယ်ဆိုတာကိုနားလည်ဖို့ဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိသားစုများအားလုံးဒီ2026မှာကိုယ်အလိုရှိရာလမ်းကိုမိမိစိတ်ကြိုက်အသက်ရှင်တာမျိုးမဟုတ်ပဲဖခင်ရဲ့အလိုတော်လမ်းကိုရှာဖွေပြီးတော့အကောင်းဆုံးအသက်ရှင်ဖို့ဒီနှုတ်ကပတ်တော်နဲ့အားပေးခြင်းနဲ့တယောက်စီတိုင်းပေါ်ဖျားခင်ကောင်းချီးပေးပါစေ။